ပြည်ထရေအားလုံးပဲမင်္ဂလာပါနေ့စဉ်တက်ဆက်ပေးနေကြ Sunday ရဲ့ Celebrity Update News Season ကနေပြန်လည်ကြိုဆိုလိုက်ပါရဗျာဒီမှာလည်းပြည်ထရေအတွက်ထူးခြားတဲ့သတင်းတွေရှိနေတာမို့ခဏလေးထောင်ကြည့်ပေးပါနော်ပထမဆုံးအနေနဲ့ဒီအပိုင်းမှာခေတ်စားနေတဲ့ Football ဆိုတဲ့အလှူလေးကြောင့်ကိုတက်ဆက်ပေးနေပါတယ်မန်လေးမြို့ကအစားပြုခဲ့တဲ့ဒီအလှူပုံစံအစ်စ်ကိုတော့အခုရန်ကုန်မြို့မှာလည်းစတင်နေပြီဖြစ်ပါတယ်ဒီနေ့မှာတော့တယောက်ဆောင်မင်းမြတ်စူဇန်ကအဲ့ဒီ food box အလူအတွက်စားစရာတောက်စရာတွေလှူဒန်းပစ်ခဲ့တဲ့အကြောင်းကိုအခုလူပြောပြလာပါတယ်ဒီ food box လေးစီတာကိုပြောစတင်ပေါ့အရင်ကမန်လေးမှာလို့မန်လေးမှာပဲကြားတာရန်ကုန်မှာ food box လုံနေပြီလို့ကြားနေတာအများကြီးသိချင်တာပါနော်အဲ့ဒါကြောင့်ဖောက်လူမဲ့စိတ်ကအပြင်ကနေအလေးပြန်လာ။အာဖူဘောက်ကအချိန်ရောက်ခံ။ဒီကစီဆိုင်နေ။အခုဆက်ပြီးတော့ဟင်းချက်ကောင်းတဲ့စိုးရအောင်ကိုချီးကျူးလိုက်တဲ့တပ်သခင်အကြောင်းလေးကိုဖော်ပြပေးခြင်းပါတယ်။စိုးရအောင်ကဟင်းချက်ဘလို့ကောင်းလဲ။သူမကောဘလို့ဟင်းမျိုးတွေချက်ပေးလဲဆိုတာကိုတော့ပိတ်တဲ့ကြီးကိုဖော်ပြပေးခြင်းနော်။အဓိကဟိုပါပေါ့ဒီဟင်းချက်တာကကျွန်တော်ကိုယ်တိုင်ကလည်းတစ်ခါကြတော့ဝါသနာပါတယ်ပါဝါသနာပါတော့ချားမို့ကိုစားကျင်တဲ့ဥစ္စာလေးတွေပေါ့ခါလေးကြလို့ရှိရင်အဲရိုးရိုးတာမန်တဲ့ဗာလေးကိုဗာလေးနဲ့ဘလို့ပေါင်းဆက်ပြီးတော့ချက်လိုက်ရင်အဲအဲ့လိုပုံစံမျိုးလေးတစ်ခါကြစားကျင်တဲ့ပုံစံမျိုးလေးကိုကလို့စားအဲတစ်ခါလေးကြလို့ရှိရင်တော့သူကအမဟုတ်သူဟာလေးလုတ်ပဲလေအမှမလုတ်ပါနဲ့နေပါအောင်ပါဆိုတော့ဟိုခါလေးကြလို့ရှိရင်သူကလုတ်ချင်စိတ်တော့ရှိရဲဒါပေမဲ့မလုတ်တဲ့တဲ့ခါကြလွှဲချုံမှုတွေဖြစ်မှာလေအဲအဲ့လိုမျိုးတွေကြတာလည်းဖြစ်မှာဆိုတော့ခါကြတော့မထူးပါဘူးလုံးလုံးနဲ့ကိုကချက်ဖြစ်သွားတာအဲ့လိုဖြစ်သွားတာအဲ့တော့တော့မှသူချက်ပြေးတဲ့ချက်ကျွေးပါတယ်ကျုပ်ကျော်ကျွေးရဲ့လေယောက်ျားအာသူအကျွမ်းကျင်ဆုံးဒါပေမဲ့အဲ့ဒါတော့မှစီဘလိုထည့်ရလေအိုးကရပြီလားအဲပြီးရင်ကျုပ်လည်းဘာထည့်ရသည်လဲခက်လိုက်ပါစားတော့ဘလိုထည့်ကျုပ်ထည့်စားထည့်ရမှာလားအာသူအကျွမ်းကျင်ဆုံးကိုစားသလိုအားလုံးကိုစားကြည့်ခြင်းနဲ့အတွက်ရောပရိသတ်တွေနဲ့တကယ်ချင်းတွေကအားပေးကြတာကြောင့်စားကြရလေးလုပ်ပြီးရောင်းပြနေတဲ့တယောက်ဆောင်ပွင့်ကိုလည်းပရိသတ်တွေအားပေးလိုက်ပါဦးနော်အခုကမိုးရင်းဆိုတော့အရင်တော့ဟိုပွင့်လင်းရသည်ကြတော့ပွဲတွေရများရနေသွားတာများတယ်မိုးရင်းဆိုတော့ဘာပြောပွင့်လင်းရသည်လောက်တော့ပွဲပဲများတဲ့အတွက်ရန်ကုန်မှာရှိများတယ်အဲဒါကြောင့်မလို့ကိုစားတာလေးချက်ချက်ပြီးတော့မှတငယ်ချင်းတွေကစားကြတယ်ဆိုလို့ online မှာတပတ်တည်းရလား order တင်ပြီးရှောင်းနေတာပါ order တင်ပြီးရတယ်အမေနော်အဲ့လိုမျိုးမဟုတ်သေးတာအေးပွင့်အမြင်နဲ့စားတော့စားလို့ရှိရင်အမေနော်တငယ်ချင်းတွေကိုစားကျင်တာတငယ်ချင်းတွေကသူတို့ကတစ်ချိန်လုံး weight short တွေ weight short ဆိုတော့ကိုက weight short တွေမှာမပေါ့စားတယ်တွေမှာပေါ့တော့ကိုပါစားရဆိုညံ့ညဆိုကိုအမြင်နဲ့ပွင့်ကတင်ပြစ်တယ်အတင်းတော့တကယ်ချင်းညာတရေတွေကြပြီးစားကျင်နေစားကျင်နေဆိုအဲ့နဲ့တို့ကအိမ်ခေါ်ပြီးကြွေးဖြစ်တော့တို့ကဟဲ့နင်းကလည်းအမြဲတမ်းအလကားစားတာအားနာတယ်ရောင်းပေးပါဆိုအမှန်တော့တကယ်ချင်းညာစားတာဒီဇလန်အဲ့နဲ့ပွင့်ရတရက်အာရောင်းပေးပါမယ်ဆိုအိမ်မှာစက်ကောက်ညှင်းလှုပ်စားရင်းနဲ့ post လေးတင်လိုက်တာအိမ်မှာ order ကဝဝက်ကွဲကျွမမနိုင်တော့အဲ့နဲ့အမှန်တော့အဲ့တရက်လေးရောင်းပြီးရောင်းဖို့စိတ်ကူးမရှိဘူးဒါပေမဲ့လည်းမစားရတဲ့လူရောအမောသမီးတို့ကြာမရောင်းတာမောင်လေးတို့ကြာမရောင်းဆိုအဲ့လိုတော့မဟုတ်ဘူးအဲ့ဆိုမအားရရဲ့တပတ်တရက်ရောင်းပေးမယ်ဆိုပြီးအတဘက်တရက်တော့ကိုစားမဲ့ဟောင်း menu လေးကိုကြော်ပြီးချိန်ညာလိုက်တာပေါ့ခင်ပွင့်ဖြူသိမ့်ဆိုရင်မှအင်္ဂလိပ်လိုခင်ပွင့်ဖြူသိမ့်အကောင့်လေးအဲ့ဒါနဲ့ပဲဘာ page မှတော့မထောင်အဲ့အကောင့်မှာပဲလာလာပြီး order တွေတင်ကြတာနဲ့ပဲတဘက်တရက်လောက်လေးရောင်းပေးဖြစ်တာဟာစီးပွားဖြစ်နေနေလည်းမဟုတ်ဘူးအတိတ်ကကိုကစားနေရရင်ချက်နေရရင်ကိုပျော်တယ်အဲ့ဒါကြောင့်ကိုစားသလိုလေးတို့တွေကိုလည်းစားစေခြင်းလို့အဲ့လိုအပျော်တော်လေးရောင်းပေးရပါပိတ်တဲ့ရန်ချစ်ပြီးအားပေးကြတယ် academy ခိုင်သိကြီးမခိုင်လေးကတော့အခုဆိုရင်မြန်မာကော့တဲလက်မှာဒိုင်တယောက်ဖြစ်ပါဝင်လာပါပြီသူမကဒိုင်ဖြစ်ပါဝင်ပေးခဲ့ပုံကိုလည်းအခုလိုပြောပြလာပါတယ်ဖြစ်တော့လေဒီလိုပါပဲသူတို့ကလာကန်းလန်းတော့လေမခိုင်စိတ်ဝင်စားတယ်ပေါ့နော်ဒီဟိုဒိုင်လုတ်ဖို့တွေလာလာပြောကြတယ်ထဲမှာဒီမြန်မာကော့တလန်ကြတော့အရန်လဲနာမည်ကြီးတယ်အရန်လဲစိတ်ဝင်စားဖို့ကောင်းတယ်မခိုင်ဟိုတော့ကလည်းကြည်ဘူးတော့ကလည်းတော်တော်စိတ်ဝင်စားတယ်ဒါပေမဲ့နောက်ပိုင်းကျတော့လေမခိုင်တို့အဲ့ရတဲ့အချိန်တွေဆိုအိမ်မှာမရှိတာများတော့မကြည့်ဖြစ်ဘူးပေါ့နော်ဆိုတော့ကိုလည်းကြည့်ချင်တာပေါ့ဒိုင်လုတ်နဲ့ကြည့်လိုက်တာလေပရိသတ်ဖြစ်နေတာပေါ့နော်အဲ့ကြောင့်မလို့ပျော်လို့ဒါလေးကိုလည်းစိတ်တော်တော်ဝင်စားလို့လက်ခံလိုက်တာပါပြီးတော့လဲပါဝင်တဲ့လူတွေပေါ့နော်ကိုတီပါတယ်မမို့ပါတယ်သူတို့လည်းချစ်တာလည်းပါတယ်ဆိုတော့သူတို့ ਨੇ ကအဲ့လိုပဲမခံအဲ့လိုအနုပညာရှင်မောင်တော်ကြီးဆိုချစ်တတ်တာများတယ်အဲ့လိုအပြင်မှာအဲ့လိုကိုချစ်တဲ့လူကားရဲ့မယ်ဆိုတော့ဘာလဲလို့ကိုချစ်တဲ့လူတွေကိုရန်ကိုနဲ့အရန်ကိုလုံထွေးနေတဲ့လူတွေပါရင်ပို့ပြောတယ်အဲ့ရှူတင်သွားတာပို့ပြောတယ်အဲ့ကြောင့်မလို့အဲ့မှာလဲအဲသူတို့ပါတာလဲပါပါတယ်လက်ခံလိုက်တာဟုတ်အဲကြည်ဘူးလားဆိုတော့တို့ပြတာတော့မခိုင်တို့မီတင်းလုပ်တော့ကသူပြရတော့ကြည်ဘူးတယ်မိုက်ပါတယ်ဒီကနေ့တော့အမိုက်စားပုံလေးတွေပြဖို့အချိန်ကြောက်လာပါပြီဒီနေ့မှာတော့ရေကူးကန်လေးပေးမှာအရန်လှနေတဲ့တင်စာဝင်းကျော်ရဲ့ပုံလေးတွေကိုပရိသတ်တွေကိုဖော်ပြပေးခြင်းပါတယ်ကဲတင်စာဘယ်လောက်လှလဲကြည့်ကြည့်လိုက်မယ်နော်
တင်ဒီဆက်ပေးခဲ့တဲ့အမှုပညာသတင်းတူသတင်းတွေကိုပြည်သက်တွေနဲ့တက်လိမ့်မယ်လို့ပြောလိုက်ပါဗျာ။လာမယ့်လာမယ့်နေ့ဒီမှာလည်းထူးခြားတဲ့သတင်းတွေနဲ့တင်ဆက်ပေးမှာမို့ဆက်ဆက်ဆောင်ကြည့်ပေးဖို့ဖိတ်ခေါ်ချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။